2026မှာဝင်ငွေကောင်းဆုံးဖြစ်လာမဲ့ထိတာလုတ်ကင်လေးမျိုး2026ခုနှစ်မှာလုတ်ကင်ခွင့်လန်းကအရင်နဲ့လုံးဝတူတော့မှာမဟုတ်ပါဘူး။ဤပညာတွေပြောင်းလဲသွားပြီးအခွင့်အလမ်းတစ်တွေအများကြီးပေါ်လာဖို့ရှိပါတယ်။ဒီနေ့ဗီဒီယိုမှာတော့2026ခုနှစ်မှာဝင်ငွေကောင်းဆုံးဖြစ်လာမဲ့လုတ်ကင်လေးခုကိုအပြည့်ပြောပြသွားပါမယ်။ပထမဆုံးကတော့ content creator တွေပါ။အခုခေတ်မှာဘေးစီးပွားရေးလုပ်ငန်းမဆို content မရှိရင်ရည်တည်လို့မရတော့ပါဘူး။ဗီဒီယိုတူလေးတွေပညာပေး content တွေကနေသဖြင့်ကိုပိုင် brand တည်ဆောက်နိုင်တဲ့သူတွေဟာ2026မှာကျညာခတွေမကဘူးကိုပိုင် product တွေအထိပါရောင်းချပြီးဝင်ငွေအမြောက်အများရှာနိုင်ပါလိမ့်မယ်။ဒုတိယတစ်ခုကတော့ digital marketing ပါ။ video post တင်တာမျိုးတဲ့ ADS တွေကိုကျွမ်းကျင်စွာဂိုင်းသွင်းနိုင်တာ data တွေကိုကြည့်ပြီးအယောင်ပြူဟာချမှတ်နိုင်တဲ့သူတွေကိုကုမ္ပဏီတွေက2026မှာအပြန်အဆိုင်ခေါ်ယူကြပါလိမ့်မယ်။ဈေးကွက်က online ပေါ်ကိုရောက်သွားလေလေ digital marketer တွေရဲ့တန်ဖိုးကတက်လာလေပါပဲ။တတိယကတော့ AI ပါ။ AI ကလူတွေကိုအစားထိုးမှာမဟုတ်ပဲ AI ကိုသုံးတတ်တဲ့သူက AI မသုံးတတ်တဲ့သူကိုအစားထိုးသွားမှာပါ။ AI tools တွေကိုအသုံးပြုပြီးလုပ်ငန်းခွင်မှာအခြေကုန်တက်တာအောင် profit ကောင်းအောင်လုပ်ပေးနိုင်တဲ့သူတွေဟာ2026ရဲ့ဝင်ငွေကောင်းဆုံးဖြစ်လာမှာပါ။နောက်ဆုံးတစ်ခုကတော့ software development ပါ။ APP တွေ website တွေနဲ့ system တွေကိုဖန်တီးပေးရတဲ့ developer တွေရဲ့လိုအပ်ချက်ကဘယ်တော့မှလျော့မသွားပါဘူး။အထူးသဖြင့်နောက်ဆုံးပေါ် programming language တွေနဲ့ AI integrated ဖြစ်တဲ့ software တွေကိုရေးနိုင်တဲ့သူတွေဟာ2026မှာဝင်ငွေအကောင်းဆုံးလူတန်းစားထဲမှာပါဝင်နေမှာပါ။ဒီလေခုထဲမှာတင်ပေါ်ဘေးလန်းကြောင်းကိုရွေးချယ်ဖို့စိတ်ဝင်စားတယ်လေ။အခုကလေးကစပြီးလေ့လာထားရင်2026မှာဒီဟာတခြားသူတွေထက်ခြေတလန်းတာနေမှာပါ။ဒီလူပုဟုတ္တတွေဆက်ကြည့်ချင်တော့ဂျာချီ channel လေးကို like follow လုပ်ထားဖို့မမေ့ပါနဲ့ဦးနော်အားလုံးပဲအောင်မြင်တဲ့အနာဂတ်ကိုပဲဆင်နွှဲကြပါစေ။